ဆန်းစစ်ကြည့်တရားတွေလိုနေတဲ့ပြင်ဆင်စားလိုက်ပါဦးပြင်ဆင်စားတွေကိုပြင်ဆင်ထားပါအရာရာတွေကိုစပြောင်းလဲသွားနိုင်တယ်စစ်စားတဲ့ဒီမော့ဆန်းစားလိုက်